အားလုံးမင်္ဂလာပါရှင်မိုင်းစတာမြန်မာရဲ့ဆေးတို့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့မျက်လုံးမီမီလေးနဲ့ချစ်စရာကောင်းတဲ့တောင်ကိုရီးယားမင်းသမီးချော့ပတ်စုတမ်နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်ငါးချက်ကိုမျှဝေပေးသွားပါမယ်နော် Cinderella and the Four Knights, Silence, Parasite, Record of You, Cele Salon ni ma lu ti mya pi yo myama praitat twe ne le yin ni de min thami tu phit par de 1962 khu ne September 8 ya ni ga Taung Korea na ngai ma mwe phwa kha da phit pi yo a yan myin ga do titarama 65 meter 5 pe 5 la ma shi par de twe myu sa ga do B phit pi yo nyima le tiao ne maung le tiao shi par de no Baso Dam ga Korea Amyo da Anupinya Takkato ma chaung pi kha ba Takkato tat ne sin atwin ma audition 19 khu law ma paw win kha bi me nyin pe khan kha ya ba de Tayauk saung phye pwe u ma thwat khin ga naw khan saka pyo Tayauk saung lut kha ba de Nyay surgery lut kha de so de kola hara ri thwat paw kha bi me nyin pe kha ba de Tuma ye yauk yin ne patat lo sait chin na mu shi ye lo phye su kha pi yo တခြားသူတွေနဲ့မတူတာမျိုးကိုသဘောကျတယ်လို့အင်တာဗျူးတွေမှာပြန်လည်ဖြေရှင်းခဲ့ပါတယ်။ဒီမှာအခြားဆုံးအစားအစာကတော့သမင်းလိပ်ပစွန်ကင်ချီတိုဖူရာမျံခေါက်ဆွဲပဲခေါက်ဆွဲစားတဲ့ကိုရီးယားအစားအစာတွေဖြစ်ပါတယ်။တရိတ်ဆန်လေးတွေကိုချစ်တက်ပြီးတော့ပေါ်ပေါ်ရွရွနဲ့ချစ်စရာကောင်းသူလေးပါ။အာရှရဲ့ပထမဆုံးအော်စကာဆုရတဲ့ Parasite ဆက်ကားမှာပါဝင်ခဲ့ပြီးတော့အာရှကုံကိုတက်စေသူလေးဖြစ်ပါတယ်နော်။တရုတ်ဆောင်မိချာနဲ့ကြောင်းပီသူပီပီအခြားရုပ်ရှင်ဇာတ်ကားတွေဒရမာတွေနဲ့လည်းထူးချွန်စုတွေအများကြီးရရှိခဲ့ပါတယ်။ဘတ်ဆိုတမ်ရဲ့အခြေအနေနဲ့ပတ်သက်လို့တော့ထွေထွေထူးထူးဘာမှပြောစရာမရှိပါဘူးနော်။ဒါလီကတော့မျက်လုံးမင်းမင်းအပြုံးချူချူလေးနဲ့ပြည်သက်တွေရဲ့အသေးကိုတိမ့်ပိုက်ထားတဲ့တောင်ကိုရီးယားမင်းသမီးချော်လေးဘတ်ဆိုတမ်နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်။စေရို့အကြောင်းအစစ်စစ်မှာအမားလေးတွေပါသွားရင်လည်းဒီခံနားလေးပြပါလို့တောင်းဆိုချင်ပါတယ်။နောက်လာမယ့်အစီအစဉ်တွေမှာအများကြီးကြိုးစားသွားပါအောင်ပဲ။ကျေးဇူးတင်ပါတယ်ရှင်။